Yeah, anotherဒီသားများကိုလာပြီးတော့ထောက်ခံပါအားပေးတဲ့အတွက်ကျေးဇူးတင်တယ်လို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်တို့နိုင်ငံရေးလုပ်တယ်ဆိုတာတာဝန်တည်တည်နဲ့လုပ်ရမယ့်ကိစ္စဖြစ်ပါတယ်။ဒါလည်းဖေဖေကပြောသွားပါတယ်။အခုဒါကျွန်တော်တို့ဖေဖေရဲ့နှစ်တရာမွေးနေ့ကိုဘုံပြုသောအားဖြင့်လုပ်တဲ့အခမ်းအနားဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီလိုဖေဖေရဲ့မွေးနေ့ကိုဘုံပြုသောအားဖြင့်လုပ်တဲ့အခမ်းအနားတွေမှာဆိုရင်ဖေဖေရဲ့ယုံကြည်ချက်တွေဖေဖေရဲ့တန်ဖိုးထားတွေကိုကျွန်တော်တို့အလေးထားပြီးစဉ်းစားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်စောစောကတော့ပြောဖို့စဉ်းစားထားတာတစ်မျိုးပေါ့နော်။အခုတော့နည်းနည်းကျွန်တော်ပြောင်းပြီးတော့ပြောချင်တယ်။အခုလူငယ်များမှာကျွန်တော်တို့ NLD လူငယ်များဟာလုပ်ပြီးဖြောပြရေးအစီအစဉ်မှာကျွန်တော်စိုက်တဲ့ဘိုင်းတွေရှိပါတယ်မကြိုက်တဲ့ဘိုင်းတွေလည်းရှိပါတယ်။အဲ့ဒါတော့ကျွန်တော်ပုံမှန်လေးနဲ့တင်ပြရမှာ။ကျွန်မဘိုင်းကနေပြီးတော့ဖေဖေကိုဂုဏ်ပြုတာတစ်ချင်းဆိုတာပါကျွန်မကြိုက်တယ်။ဒါဟာဖေဖေရဲ့ဝေးလေးနဲ့စီရောတဲ့ကိစ္စဖြစ်တယ်။ဒါပေမဲ့နောက်ပိုင်းအစီအစဉ်ကိုကျွန်တော်မကြိုက်ဘူးဆိုတာပြပြသားသားပြောရမယ်။လူတွေကလက်ခုပ်ကြည့်တဲ့ဩဘာပေးတဲ့ဆိုပေမဲ့ကျွန်တော်တို့ဟာအမျိုးသားပြန်လည်ရင်ကြားစေရေးကိုတည်ဆောက်နေတဲ့အချိန်မှာအတိတ်ကအဖြစ်ဆိုးတွေကိုတစ်ခါတပြန်လှမ်းပြီးတော့အချင်းချင်းကြားမှာစိတ်ဝင်မဲ့အောင်လို့ကျွန်တော်တို့မလုပ်တဲ့အချိန်မှာမလုပ်ရဘူး။ဒါကိုကျွန်တော်တို့နားလည်ရတယ်။တမတော်ရန်သူနေနဲ့မြင်တာမဟုတ်ဘူးဒါတမတော်ရေလို့မဟုတ်ဘူးဘယ်အဖွဲ့အစည်းမဆိုဘယ်ပုဂ္ဂိုလ်မဆိုမတရားတဲ့ကိစ္စတွေလုပ်ရင်နိုင်ငံကိုနာတဲ့ကိစ္စလုပ်လို့ရှိရင်ကျွန်တော်တို့ကပ်ွက်မှာပဲဘယ်လို့မှကျွန်တော်တို့လက်ခံနိုင်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့အာဃာတနဲ့ဆက်ပြီးတော့ဒီနိုင်ငံရဲ့အနာဂတ်လမ်းကိုရှောက်သွားလို့မဖြစ်ဘူးအခုအချိန်မှာလည်းကျွန်တော်တို့ဟာတမတော်နဲ့ရင်ကြားစိတ်နဲ့စိတ်ရှိတဲ့ဒီနိုင်ငံဟာတကယ်တော့ဒီမိုကရေစီအပြည့်အဝရတဲ့နိုင်ငံမဟုတ်ပါဘူးအဖြစ်လို့လဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေဟာတမတော်ကိုအထူးအာဏာနေရာတွေပေးထားလို့ပါဒီဥပဒေကိုပြုပြင်ပြောင်းလဲဖို့ကျွန်တော်တို့ဥပဒေဘောင်တွင်းကနေတော့စ조사သွားမှာဘာဖြစ်လို့ကျွန်တော်တို့ဥပဒေဘောင်တွင်းကစ조사သွားမှာလဲဆိုတော့ကျွန်တော်တို့ရဲ့နိုင်ငံမနာစေခြင်းလို့ကျွန်တော်တို့ရဲ့ပြည်သူလူထုမနာစေခြင်းလို့ဒါပေမဲ့အများကြီးပြောသွားတယ်နိုင်ငံကိုမနာတဲ့နည်းပြည်သူကိုမနာတဲ့နည်းတွေကိုအလေးထားပြီးတော့သုံးရမယ်ဆိုတော့နောက်တစ်ခုကလည်းကျွန်မပြောရမယ်နော်ကျွန်မမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ခေါင်းဆောင်အနေနဲ့တာဝန်ရှိတွေပြောရမယ်အခုအချိန်ဟာကျွန်မတို့ရွေးကောက်ပွဲအတွက်စီယုံတိုင်းစီယုံဝင်ရှိနေတဲ့အချိန်မဟုတ်ပါဘူးဒါကြောင့်မလို့နောက်ပိုင်းအစီအစဉ်ဟာရွေးကောက်ပွဲမှာမဲထည့်ပါလို့ပြောတော့မလုပ်တဲ့ကိစ္စမလို့ကျွန်မရဲ့အဖွဲ့ချုပ်နဲ့ကျွန်မတောင်းပါပါတယ်ဒါရွေးကောက်ပွဲနဲ့မဲဆွဲပိုင်းရှိတဲ့အချိန်ဆိုလို့ရှိရင်ရွေးကောက်ပွဲကော်မရှင်ကနေပြီးတော့တောက်တဲ့အချိန်ပဲဖြစ်ပါတယ်။သူတို့သတ်မှတ်လိုက်တော့ဒီချိန်ကနေစပြီးရွေးကောက်ပွဲမဲဆွဲလို့ရပြီဆိုရင်ကျမတို့ရွေးကောက်ပွဲမဲဆွဲနိုင်တယ်။ကျမတို့ရွေးကောက်ပွဲမှာနိုင်နေတယ်။ဒါပေမဲ့မှန်ကန်တဲ့နည်းနဲ့ပဲနိုင်နေတယ်။ဘယ်နည်းနဲ့မဆိုနိုင်ပြီးတော့စိတ်ဓာတ်နဲ့ကျမတို့မလုပ်တော့ဘူး။ဒီလိုကျမပြောလို့ကျမတို့ဒီဖြောပြရေးအစီအစဉ်တွေအင်တာမအားဆိုင်ထားတဲ့လူငယ်တွေနည်းနည်းတော့စိတ်မကောင်းဖြစ်မှာပေါ့။ဒါပေမဲ့ကိုယ့်အမားကိုရင်ဆိုင်နိုင်ရမယ်။နောက်ဒီလိုမဖြစ်အောင်လုပ်နိုင်ရမယ်ဒီလိုလူငယ်တွေကိုကျွန်တော်တို့ပြုစုပြောင်းထောင်နိုင်မှာကျွန်တော်တို့နိုင်ငံရဲ့အနာဂတ်အတွက်ကောင်းပါလေအဲ့တော့ကိုခံရရှိခံရရမယ်ပြပြောခဲ့တယ်လုံရဲတာတတ်တယ်မဟုတ်ဘူးခံရတာတတ်တယ်တဲ့ဒီမှာတက်ပြီးတော့တချို့ဆိုရဲခါရဲတယ်ဆိုအခုအစုခံရရတယ်အဲ့တော့မမနာလို့ဆိုရင်မမနာလို့တဲ့တိုင်းနဲ့အပြောပါဒါကကျွန်တော်တို့မှန်ကန်တဲ့နိုင်ငံရေးတဲ့ကျွန်တော်တို့ပြပြရဆိုလို့ရှိရင်အမှန်ကန်တဲ့နည်းနဲ့နိုင်တဲ့အောင်ဘယ်တော့မှမလိုလားဘူးနိုင်ပြီးတော့ဆိုတော့မဟုတ်ဘူးနိုင်ပုံနိုင်ပြီးတာအင်တာမအရေးကြီးပါတယ်ဒါကျွန်တော်ရဲ့နိုင်ငံကိုတိဆောက်တဲ့နေရာမှာထောက်ပုံထောင်ပြီးရအရေးကြီးပါတယ်ကျွန်တော်ဒီမိုကရေစီပြည်တော်စုတစ်ခုတိဆောက်မယ်ဆိုတော့ဘာလို့အခြေခံရမလဲကျွန်တော်ညီညွတ်မှုကိုအခြေခံရမှာညီညွတ်မှုအခြေခံရမယ်ဆိုတာဟာကျွန်တော်အချင်းချင်းပေါ်မှာမေတ္တာထားနိုင်ရမယ်သဘောထားကြီးနိုင်ရမယ်ကိုအချင်းချင်းပေါ်မှာခွင့်လွှတ်နိုင်ရမယ်တန်ကြီးခံနိုင်ရမယ်ဒီလိုစိတ်တွေမရှိဘဲနဲ့ကျွန်တော်တို့နိုင်ငံကိုဘယ်လိုလုပ်ဆက်ပြီးတော့ဆောက်သွားမလဲဒီဖေကိုအခုတည်းကဒီလူတွေကနေပြီးတော့မြင့်မြတ်တဲ့ဘဝဆန်းရည်ဆိုပြီးတော့တန်းတာပြီးတော့တိုင်းပြပြီးတော့ခေါင်းဆောင်တရားဝင်နဲ့လက်ခံခဲ့တာဖေကနိုင်ငံအမောပြည်သူရောမနာအောင်လို့တတ်နိုင်ကြမြကာဝယ်သွားလာတယ်ဖေလည်းဘုရုပ်ပဲတမတော်မြန်မာတမတော်ရဲ့ဖခင်ပဲဒီမြန်မာတမတော်ကိုဖေကနေပြီးတော့စတင်ပြီးတည်ထောင်ခဲ့တဲ့လူပဲတော့သို့ပေမဲ့လည်းတမတော်ဆိုတာပြည်သူကိုကာဝယ်ဖို့နိုင်ငံရဲ့လွတ်လပ်ရေးအတွက်တိုက်ခိုက်ဖို့နိုင်ငံကိုကာဝယ်ဖို့ဆိုတာလက်ခံခဲ့တယ်ပြောတဲ့အတိုင်းနဲ့လုပ်ခဲ့တယ်
ဒီကနိုင်ငံတော်ရေးသားတဲ့အနေနဲ့တမတော်ကိုကြီးဆောင်တာပါတမတော်သားတဲ့အနေနဲ့နိုင်ငံရေးလို့ဆိုမဟုတ်ပါဘူးတမတော်သားအနေနဲ့တမတော်လေးမှာဘုံချုပ်တဲ့အနေနဲ့လုပ်ပြီးတော့တမတော်ကာကွယ်ရေးဦးစီးချုပ်နေရာကိုရယူနိုင်ပေမဲ့လည်းနိုင်ငံရေးလုပ်မယ်လို့ဆုံးဖြတ်တဲ့အခါကျတော့တမတော်လေးကထွက်လိုက်ပါတယ်ထပ်ပြီးတော့နိုင်ငံရေးကိုနိုင်ငံရေးသမားတယောက်အနေနဲ့တခြားနိုင်ငံရေးသမားများတန်းတူအယက်သားတယောက်အနေနဲ့ရှင်းပြန်ပြီးတော့လုပ်ခဲ့တယ်အဲ့ဒါတကယ်တတ်တယ်ပဲမမှန်ကန်ကန်နဲ့ညံ့ညံ့တာမူတွေပေါ်မှာအခြေခံပြီးတော့ရှင်းပြန်ရတာဟာတကယ်တတ်တယ်ပဲကိုအသာစီးယူပြီးမှရှင်းပြန်နေဆိုတာဟာတတ်တယ်မဟုတ်ဘူး။ကြောင့်ဒီမှာလည်းဒီလိုအလုပ်တွေမလုပ်ချင်ဘူး။ဒီမှာလည်းနည်းနည်းဂရိပေးကြတယ်။ဒီမှာတော့ရဲ့ပြည်တွေကဖေဖေပေါ်မှာမေတ္တာထားလို့ဖေဖေကိုယုံကြည်လို့လေးစားလို့ဒီမှာပေါ်မှာလည်းမေတ္တာထားတဲ့ယုံကြည်လေးစားအားကိုးရဲဆိုတာဒီမှာနားလေတဲ့အကြောင်းလေးတပိုးထားပါတယ်။ဒါပေမဲ့နိုင်ငံရေးမှာပုံကိုရေးကုန်းပဲမှုဆိုတာတိတ်မရှိကြပါဘူး။ပုံကိုရေးကုန်းပဲမှုနိုင်ငံရေးမှာဘူးတစ်ခုအနေနဲ့နိုင်ငံရေးမှာလုတ်ဆင်ထုအနေနဲ့ပြစ်လာလို့ရှိလို့ရှိရင်ဒီမှာရဲ့နိုင်ငံရေးမှာကောင်းမှာပဲပါ။ဒါကြောင့်ဒီမှာဟာတာဝန်ရမမှန်ကန်တော့တန်းနိုင်တာလုပ်သွားမယ်။ဒါပေမဲ့ပုံကိုရေးကောင်းကုန်းပဲမှုတွေတော့ရှော့ပါလို့ကျွန်မအနေနဲ့ပြောချင်တာ။ဒါကျမတို့နိုင်ငံကောင်းဖို့သွားပြောတာ။ငါနဲ့တမျိုးကိုကျမတို့ဒီလိုကောင်းတာလည်းအဲ့ဒါကြီးရှိတယ်။ပြောကြစီရတော့ပြောပြီးကလေးတွေကိုလည်းနည်းနည်းစိတ်ညစ်သွားရင်လည်းမတတ်နိုင်ဘူး။နောက်တော့မျိုးတွေမလုပ်အောင်လို့အဓိကအရေးကြီးတာကကျမတို့ရဲ့အဖွဲ့ချုပ်သားတွေတော့အမှားအယုံမရှိအောင်လို့အမှားအယုံမရှိဘူးဆိုတာလုံးဝတော့မဖြစ်နိုင်ဘူး။လူဆိုတာမှားတတ်တာလေ။အဖွဲ့ဆိုတာလေလူတွေနဲ့စိတ်ကောင်းထားတဲ့အဖွဲ့ပဲ။သို့တော်လည်းကိုမအမှားရှိရင်ရင်ဆိုင်ရဲရမယ်။ပြုပြင်ရဲရမယ်။ပြင်ဆင်ရဲရမယ်။တချို့ကငါတို့ကတော့မှမမှားဘူးဆိုတဲ့ပုံစံမျိုးနဲ့ရပ်တည်တယ်။အဲ့ဒီဟာဘယ်သူ့မှအကျိုးမပြုဘူး။ကိုပတ်ဝန်းကျင်လည်းအကျိုးမပြုဘူး။ကိုလည်းအကျိုးမပြုဘူး။ငါကတော့မှမမှားနိုင်ဘူးဆိုပြီးတော့ချိန်တဲ့လူဟာဘယ်လိုလုပ်ကိုပြန်ပြုပြင်နိုင်လဲ။ငါလည်းမှားနိုင်တာပဲငါလည်းအားနည်းတဲ့ရှိနိုင်တာပဲဆိုတော့လက်ခါမှကိုပြုပြင်ပြီးတော့ရှေ့ကိုတက်နိုင်ပါဒီတော့ဒီလူတွေပဲပြန်ပြီးတော့တွေ့ရမယ်ဆိုရင်ဖေဖေရဲ့နောက်ဆုံးပြောခဲ့တဲ့မိန့်ခွန်း73ရက်နေ့ဇူလိုင်လပေါ့နော်ဆုံးရင်တပတ်တော့မှမကြပါဘူးအဲ့ဒီတော့ပြောခဲ့တဲ့မိန့်ခွန်းထဲမှာဆိုရင်ကျမတို့ဒီလူတွေရဲ့ကျမတို့နိုင်ငံလူနိုင်ငံသားတွေရဲ့အားနည်းချက်တွေအကြောင်းကိုပြောတော့ပါမမတွေကအကျင့်စိုးတွေပြင်ဖို့လိုတယ်ပေါ့ဆက်ပြီးအဲ့လိုပြောသွားတာဟာနိုင်ငံကိုကောင်းစေခြင်းလို့ကျမတို့ရဲ့ပြည်သူလူထုကိုအစစ်မြင့်တဲ့ပုံကိုယ်တွေဖြစ်စေခြင်းလို့ပြောသွားတာပါဒါပေမဲ့ပြည်ကကိုယ်စင်နာကိုယုံတော့ပြောရဲတယ်ကိုယ်စင်နာကိုမယုံတဲ့လူတွေကတော့အားလုံးကောင်းပါပြီလို့ပြောရင်ပြောမှာပေါ့ကောင်းတာမကောင်းတာတော့ဖြစ်ပါဘူးဒါကျမတို့ပြည်သူနဲ့ဆက်ဆံတဲ့နေရာမှာဖြောင်းပြန်နေမှာပဲဆက်ဆံနေတယ်ဖြောင်းမှတ်တဲ့တန်ရှင်းတဲ့နိုင်ငံရေးပဲလုပ်ချင်တယ်ဖေဖေကဖြတ်မှတ်တဲ့တန်ရှင်းတဲ့နိုင်ငံရေးလုပ်ခဲ့လို့သမိုင်းတစ်လျှောက်မှာပြည်သူလူထုကအားကိုးနိုင်တဲ့လေးစားနိုင်တဲ့ကောင်းဆောင်ဖြစ်ခဲ့အားကိုးနိုင်တဲ့ဆိုတာဟာအခုဆိုရင်ဖေဖေဆုံးသွားတာဆိုရင်နှစ်90လောက်ရှိသွားပါပြီ90နီးပါးပေါ့သို့တော်ညာလဲပြည်သူတွေကအခုတည်းကအားကိုးကြတယ်အားကိုးရဆိုတာဥပမာအောင်ဆန်းစိတ်ကြအောင်ဆန်းဆိုတာမရှိတာကြာသွားပြီအဒီမှာဒီလောကကြီးမှာနေလိုက်ရတော့30နှစ်မကြာဘူးဒါပေမဲ့လည်းအခုတည်းကအောင်ဆန်းစိတ်ဓာတ်ကိုယုံကြည်အားကိုးကြရဲဆိုတာဟာဒီဟာမှန်ကန်တဲ့ကောင်းဆောင်မှုပေးခဲ့တယ်။တော့ကျွန်တော်တို့ဒီမိုကရေစီနိုင်ငံထူထောင်မယ်ဆိုလို့ရှိရင်ပြည်သူလူထုတွေအားလုံးဟာအနည်းအားဖြင့်ပြောရမယ်အားလုံးဟာကောင်းဆောင်မှုပဲ။ဘာဖြစ်လို့လဲဆိုတော့ဒီမိုကရေစီစနစ်ဆိုတာဟာပြည်သူအာဏာတွန်းမှုရဲ့စနစ်ပြည်သူဩဇာတွန်းမှုရဲ့စနစ်အနည်းအားဖြင့်ပြောရင်ပြည်သူအုပ်ချုပ်ရေးစနစ်အဲ့တော့ကိုယ်တိုင်နိုင်ငံနဲ့အုပ်ချုပ်ရေးနဲ့ပတ်သက်လို့အဓိကနေရာရှိနေရဆိုရင်ကိုယ်လည်းကောင်းဆောင်ပေါ့လူတိုင်းဟာပြည်သူပြည်သားတွေတယောက်ချင်းဟာခေါင်းဆောင်ကိုကိုယ်ကိုယ်သတ်မှတ်လို့ရတယ်။ဒါပေမဲ့ခေါင်းဆောင်ဆိုတာလည်းတစ်ခါတည်းတာဝန်တွေပါလာတာပဲ။တချို့ကခေါင်းဆောင်ဆိုရင်တော့ငါလုပ်ချင်တိုင်းလုပ်လို့ရတယ်ကချိန်လာပြီ။ဒါကခေါင်းဆောင်ဟုတ်တယ်။ဒါတော့ဘာလို့ဒီလိုရငါတို့ကခေါင်းဆောင်နေဆိုတဲ့စိတ်ကိုထားပြီးတော့ငါတို့တက်နေတဲ့ညနေကလူကပြုမြင်နိုင်အောင်ကြိုးစားသွားရမယ်ဆိုပြီးတော့စိတ်ထားဘယ်သူမှပြည့်ပြည့်စုံတာမဟုတ်ပါဘူး။ဒါတော့တာမန်လူတွေဆိုတာပြည့်စုံတာမဟုတ်ပါဘူး။
ဒီနေ့နဲ့တင်းနေကိုပြန်ပြီးတော့ပြုပြင်သွားဖို့လိုပါတယ်အဲ့တော့အဲ့ဒီလိုပြုပြင်သွားရတယ်ကိုတံမိုးချရတယ်ငါဟာဒီတိုင်းနိုင်ငံရဲ့ကံကြမ္မာကိုဆုံးဖြတ်မဲ့ဒီတယောက်ပဲဆိုရင်စိတ်ဓာတ်နဲ့ကိုတံမိုးချကိုတံမိုးချပြီးတော့မှန်ကန်ကန်နဲ့ဒီနိုင်ငံရဲ့အနာဂတ်ကောင်းဖို့အတွက်လုပ်ရတယ်အဲ့ဒါကြောင့်ဒီလိုလုပ်ချင်းအပြင်ဒီလိုလုပ်ချင်းဟာဖေဖေကိုတကယ်ကိုဖြစ်နေတယ်ဒီလိုခန္ဓာတွေကိုလာတဲ့ခန္ဓာတွေလာနေဆိုတော့ကျွန်မပြောရမှာဆိုတော့ဒီပရိသတ်ကအင်တာမှာတောက်ပါတယ်အရေးအတွက်အရာလည်းတောက်ပါတယ်စိတ်ဓာတ်အရာလည်းတောက်ပါတယ်ဒါပေမဲ့ဒီခန္ဓာတွေကိုအခါတွေလာရုံနဲ့တောင်းမကြည့်ပါဘူးကိုယ်နိုင်ငံပေါ်မှာကိုရှိတဲ့တောင်းနေဆိုတာနေတိုင်းထမ်းဆောင်အောင်ပဲတောင်းပါနေဘလူကအသက်သက်ဆုံးထမ်းဆောင်သွားမယ်တောင်းဖြစ်ပါတယ်အဲ့ဒီလိုစိတ်ဓာတ်တွေကျွန်တော်တို့ပြည်သားတွေဝေးစေတယ်ကျွန်တော်တို့နိုင်ငံရဲ့လုပ်တယ်ဆိုတာဟာဘာကြောင့်လုပ်တယ်လဲဆိုတာဖေဖေကနိုင်ငံရေးနဲ့ပတ်သက်လို့အများကြီးပြောမှုတယ်နိုင်ငံရေးဆိုတာဟာလူတိုင်းနဲ့ဆိုင်တယ်ကိုယ်နဲ့မဆိုင်ဘူးလို့နေပေမဲ့လည်းနိုင်ငံရေးကလာပြီးဆိုင်နေတာပဲဆိုတာဘာဖြစ်လို့ဒီလိုပြောလဲဆိုတော့ပြည်သားတွေဟာနိုင်ငံရေးအရာတာဝန်ယူခြင်းနဲ့စိတ်ရှိစေတယ်လို့ပြောတော့အဲကြောင့်ကျွန်တော်တို့ရဲ့ပြည်သားများကျွန်တော်တို့နိုင်ငံသားများအားလုံးဟာကိုတံမိုးထားပြီးတော့တာဝန်ယူတဲ့စိတ်နဲ့ဆက်ပြီးတော့နိုင်ငံကောင်းအောင်လုပ်မယ်ဆိုရင်ဒါသာရင်တကယ်ကိုဖေဖေကိုပုံပြရရောက်ပါတယ်တကယ်ပဲဖေဖေကိုချစ်တယ်ဆိုလို့ရှိရင်ဖေဖေကိုလေးစားတယ်ဆိုလို့ရှိရင်အဲ့ဒီနည်းနဲ့ပဲဖေဖေကိုကျေးဇူးဆောက်ဖို့ဖြစ်နိုင်တယ်ဖေဖေကလူနေနဲ့မရှိတော့ဘူးသုံးတော့လည်းကြာပြီဒါပေမဲ့ဖေဖေဖြစ်စိတ်တွေနဲ့နိုင်ငံဖြစ်အောင်လို့ထူထောင်ပေးမယ်ဆိုလို့ရှိရင်အဲ့ဒီတော့ကောင်းတဲ့ကျေးဇူးဆက်တယ်ရှိမှာမဟုတ်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဘယ်လိုနိုင်ငံမျိုးထူထောင်နေကြလဲဆိုတော့ညီညွတ်တဲ့စစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုကိုထူထောင်တယ်ကျွန်တော်နိုင်ငံဆိုတာတိုင်းသားဘောင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံတိုင်းသားဘောင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံတစ်ခုဟာညီညွတ်ဖို့ဆိုလို့ရှိရင်အားလုံးကသဘောထားကြည့်လို့ဒီမှာတော့အားလုံးကငါတို့ဘာရနိုင်လဲဆိုရင်စဉ်းစားနေလို့ရှိရင်ညီညွတ်ဖို့တိဆောက်လို့ရမှာပေါ့ငါတို့ကဘယ်လောက်သဘောထားကြည့်နိုင်လဲငါတို့ကဘယ်လောက်ပေးနိုင်လဲငါတို့ဘယ်လောက်ပေးဆန့်နိုင်လဲငါတို့ကဘယ်လောက်တခြားလူတွေပေါ်မှာတခြားပြည်သူနိုင်ငံသားတွေပေါ်မှာမေတ္တာထားနိုင်လဲဆိုစိတ်တွေနဲ့ဒီမှာတော့အဲ့ဒီစိတ်တွေနဲ့သွားမှသာရင်စစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုကိုထူထောင်နိုင်ပါတော့တချို့အချိန်တွေကမှစိတ်ကူးရင်တာပဲစိတ်ကူးရင်နဲ့နိုင်ငံရေးမျိုးပဲဆိုတာဒါစိတ်ကူးရင်တာမဟုတ်ဘူးကျတော့လက်တွေ့ကြဘာပေါ်မှာတိုးတက်ဆုံးနိုင်ငံတွေကိုကြည့်လိုက်လို့ရှိရင်အများကသိနေတဲ့အတိုးတက်ဆုံးအရာအကြီးဆုံးအချမ်းသာဆုံးနိုင်ငံတစ်ခုကတော့အမေရိကန်ပြည်ထောင်စုအမေရိကန်ပြည်ထောင်စုကအစတုန်းကဆိုလို့ရှိရင်တိုက်ပြီးတော့လွတ်လပ်ရေးကိုလည်းတိုက်ပြီးယူခဲ့ရတဲ့နိုင်ငံပဲလွတ်လပ်ရေးကိုတိုက်ပြီးတော့ယူခဲ့ပြီးတဲ့အခါမှာသူတို့ရဲ့လွတ်လပ်ရေးဖခင်ကြီးတွေပေါ့ဘောင်းဆောင်ကြီးများဟာအနာဂတ်ကိုကြည့်ပြီးတော့အနာဂတ်မှာငါတို့နိုင်ငံသိက္ခာရှိနဲ့ငါတို့ပြည်သူပြည်သားတွေနိုင်ငံသားတွေသိက္ခာရှိနဲ့နေနိုင်ဖို့အတွက်ဖွဲ့စည်းမှုအခြေခံဥပဒေကောင်းတစ်ခုလိုတယ်ဆိုတော့ပညာအမျှော်မြင်နဲ့ဆွဲခဲ့တဲ့ဖွဲ့စည်းမှုအခြေခံဥပဒေဟာအမေရိကန်ပြည်ထောင်စုရဲ့တိုးတက်ရေးကိုအများကြီးအကျိုးပြုခဲ့ပြီးတော့စိတ်ထားမှစေတနာမှပညာရှိနဲ့ဥဆောင်မှုပေးနိုင်မဲ့နိုင်ငံသားတွေရှိတဲ့နိုင်ငံဟာတိုးတက်မှာပဲချမ်းသာမှာနေညာချင်းဖြစ်ချင်မှာဖြစ်မယ်ဒါပေမဲ့သူ့အချိန်နဲ့တိုးတက်လာမှာအဲသူ့အချိန်နဲ့သူဆိုတော့အချိန်ကသိဆွဲလို့လည်းမရဘူးဒီမှာနိုင်ငံဆင်းရဲခဲ့တာကြားပြီဒီမှာတော့ပြည်သူတွေလည်းဆင်းရဲခဲ့တာကြားပြီအဲ့ဒီတော့တတ်နိုင်သမျှအများဆုံးဒီနိုင်ငံမှာအကောင်းဆုံးအခြေအနေကိုရောက်စေချင်တယ်ဒီပေဆိုရင်လည်းအခုရှိနေသေးဒီလိုပဲစိတ်ထဲမှာရှိမှာပဲအခုသက်ရှင်နေရင်တော့အသက်တရားဆိုတော့တော်တော်အသက်ကြီးပြီပေါ့အသက်ကြီးပြီမဲ့လည်းစိတ်ဓာတ်ကခိုင်ခိုင်မာမာရှိနေမယ်ဆိုလို့ရှိရင်ဒီပေကလည်းကျွန်တော်တို့နိုင်ငံသားကိုပြောကြတယ်အများကြီးရှိပါလားသူကြတယ်လည်းရှိမှာပါစိတ်ကြတယ်လည်းစိတ်မှာပါအားပေးကြတယ်ရှိရင်လည်းအားပေးမှာပါဒါဟာခေါင်းဆောင်ကောင်းတစ်ခုရဲ့ဒါပဲမဲ့ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီကအားလုံးဟာဒီချိန်တစ်ခါရုပ်အလို့ရှိလို့ရှိရင်ပေးဆောင်တဲ့ခေါင်းဆောင်တွေဖြစ်အောင်လို့ကြိုးစားစေချင်တယ်ပေးဆက်တဲ့ခေါင်းဆောင်တွေရယူတဲ့ခေါင်းဆောင်တွေအများကြီးကြွားတယ်ဆိုတော့ကျွန်မထူးထူးခြားခြား
ရှင်းပြနေကြအကြောင်းမရှိပါဘူးအားလုံးကနားလည်ပြီးသားလို့ပြောချင်ပါတယ်ရယူခြင်းနဲ့ပိတ်ဆက်ခြင်းဟာဘယ်ဟာပို့ပြီးတော့ကိုကျင်းနှမှုရှိစေတယ်လဲဆိုတော့လုံယူမှသိမှာပါတချို့ကထင်လိမ့်မယ်ရယူလို့ရှိရင်ကျင်းနှတာပေါ့ဒီဟာတွေကပိတ်ဆက်လို့ရှိရင်ဒီလိုကျင်းနှမှုရှိနိုင်မယ်ဆိုတော့စိတ်ကူးရင်ပြောနေတာစားမလုံဘူးလို့မသိရဘူးတကယ်ပဲကိုပိတ်ဆက်တယ်ကိုယ့်အတွက်မဟုတ်ဘူးကိုယ့်ရဲ့အတိုင်းဝိုင်းအတွက်ကိုယ့်ရဲ့လူနယ်အတွက်ပဲဖြစ်ဖြစ်ကိုယ်တိုင်းအတွက်ဖြစ်ဖြစ်တို့ပြည်နယ်အတွက်ဖြစ်ဖြစ်ကိုယ်နိုင်ငံအတွက်ဒီကမ္ဘာလူသားတွေအတွက်ပိတ်ဆက်နိုင်တဲ့ပုဂ္ဂိုလ်ဆိုတာဟာတကယ်ကိုစိတ်အေးချမ်းသာမှုရအတွေ့အေးချမ်းသာမှုရှာရမယ်ဒီကြည်နန်းတဲ့ဘဝကိုဖြတ်သွားနိုင်လူဘဝဆိုတာသိချင်မဟုတ်ပါခက်လို့နဲ့ပြီးသွားကြတာဒါပေမဲ့ဒီလူဘဝအတွင်းမှာပြည့်ဝကိုတတ်နိုင်တဲ့မြအများအကျိုးကိုထမ်းဆောင်ရဲလို့ဆိုလို့ရှိရင်အသက်ရှင်ခဲ့ရကြရပါတယ်ဒါကြောင့်ဖေဖေကအသက်33နှစ်ပြည့်အောင်မနေခဲ့ရပဲနဲ့အသက်ရှင်ရာကျိုးငတ်တယ်လို့ကျွန်တော်လုံးဝယုံကြည်ပါတယ်ကျွန်တော်တို့ပြည်သားတွေလည်းဒီတိုင်းပဲယုံကြည်ပဲလို့ထင်ပါတယ်ဘုရားကိုသမျောတယ်ငယ်ငယ်လေးနဲ့သုံးသွားရှာတယ်ဆိုတော့တကယ်ပြန်စဉ်းစားကြည့်တော့လေဖေလုတ်တဲ့လုတ်ထိုက်တဲ့ကိစ္စတွေကိုအားလုံးသိချင်တဲ့သူဒီတော့မှတနေ့တောင်မှမဆိုင်နဲ့လွတ်သွားတယ်။ဒါကြောင့်မလို့နောက်ဆုံးငယ်ရွယ်နဲ့ဝယ်လူပွားပြီးနေလေဒီပြဟာနိုင်ငံအတွက်အင်တာမတန်ဖိုးရှိတဲ့အမွေအနှစ်တွေကိုထားပြီးခဲ့နိုင်တယ်။ဒီအမွေအနှစ်တွေကိုမဖြုံးကြည့်ပါနဲ့။ဒီရဲ့အမွေအနှစ်ဆိုတာဟာတိုက်တွေလည်းမဟုတ်ဘူးကားတွေလည်းမဟုတ်ဘူးဝယ်တွေလည်းမဟုတ်ဘူးဒီရဲ့အမွေအနှစ်တွေဆိုတာစိတ်ဓာတ်တွေအဲ့တော့ထားပြီးခဲ့တဲ့ဒီမှန်ကန်တဲ့စိတ်ဓာတ်တွေကိုဖြုံးပါနဲ့နောက်ပြီးတော့ကျွန်မတို့ရဲ့နောက်ဆုံးအနေနဲ့ဒီကုန်းအနေနဲ့ထပ်ပြီးတော့စောစောကျွန်မပြောတဲ့ကိစ္စနဲ့ဆက်ဆက်ပြီးတော့ဒီလိုပေးကြတယ်မစင်မစားပဲနဲ့တိတ်ပြီးတော့လက်ဖို့ဩဘာမပေးပါနဲ့ဩဘာပေးတင်လားဆိုတာစဉ်းစားဒါကျွန်မတို့ကြားလို့ကျွန်မတို့အဖွဲ့ကိုဩဘာပေးတဲ့တော့ဒီလိုပဲစဉ်းစားပြီးမှဩဘာပေးတာဘာဖြစ်လို့လဲဆိုတော့မစင်မစားနဲ့အားပေးမိလို့ရှိရင်မပေးတဲ့ကိစ္စကိုအားပေးမိလို့ရှိရင်ကျမတို့နိုင်ငံအတွက်မကောင်းပါဘူး။ဒါကျမတို့ရဲ့အဖွဲ့တွေကတချို့ကနေပြီးတော့နိုင်ရင်ပြီးတော့ဆိုတဲ့စိတ်နဲ့လုပ်နေတယ်ကျမလက်မခံဘူး။တခြားအဖွဲ့တွေကနိုင်ရင်ပြီးတော့ဆိုတဲ့စိတ်နဲ့လုပ်လို့ရှိရင်ကျမမကြိုက်ဘူး။ပြည်သူလူထုကလည်းဒါကိုအမြဲကြည့်နေပါ။အမြဲပဲမျက်စိကောက်ထောက်ပြီးကြည့်နေပါ။နိုင်ရင်မပြီးတော့မဟုတ်ပါဘူး။နိုင်ပုံနိုင်နည်းကအင်တာမအရေးကြီးပါတယ်။မှန်ကန်တဲ့နည်းနဲ့နိုင်မှသိခါရှိတာမှန်ကန်တဲ့နည်းနဲ့မဟုတ်ဘဲနဲ့မမှန်ကန်နည်းနဲ့နိုင်ရမယ်ဆိုရင်ရှုံးတာမှပိုပြီးသိခါရှိနေတယ်လို့ကျွန်တော်ပြောချင်ပါတယ်။ဒါကြောင့်ဘယ်လိုလဲစိတ်အားတက်ကြွစရာကိစ္စတိုင်းကိုလက်ပုံကြည့်ပါနဲ့။တကယ်တော့စိတ်အားတက်ကြွသင့်သလားဆိုတာကိုစဉ်းစားပါ။ကျမတို့ဘယ်လမ်းရှောင်နေလဲဆိုတာစဉ်းစားပါ။ကျမတို့နိုင်ငံဟာအမျိုးသားရင်ကြားစစ်ရေးပေါ်မှာအခြေခံပြီးမှညီညွတ်မှုရနိုင်မယ်။အဲ့ဒီလိုညီညွတ်မှကျမတို့နိုင်ငံငြိမ်းချမ်းနိုင်မယ်။ငြိမ်းချမ်းမှချမ်းသာနိုင်။ဒါရှိလေးပဲ။ဘာမှတိတ်ပြီးတော့ခက်စဉ်းစားရမယ့်ကိစ္စမဟုတ်ဘူး။အဲကျမတို့မျိုးသားညီညွတ်ရေးဖွဲ့ရုပ်ဘက်ကလည်းအာဃာတတွေမထားဘူးလို့ကျမတို့ပြောတာ။အာဃာတဆိုတာအိဗယ်ရှိတဲ့ကိစ္စအင်မတန်မှစိတ်ပင်ပန်းနေတဲ့ကိစ္စဘာလို့ထားနေကြမှမသိဘူး။အဲ့တော့အာဃာတမထားဘဲနဲ့ကျမတို့ရှေ့ကိုပဲအနာဂတ်ကိုပဲကြည့်ပြီးတော့ဖေအမွေဖြစ်တဲ့အောင်ဆန်းစိတ်ကြဒီနေ့နဲ့ဒီနေ့ပို့ပြီးတော့ပွားများအောင်လို့ဝိုင်းပြီးတော့လုပ်ပေးကြပါလို့ပြကြရခိုင်နေတုံးချုပ်ပါကျေးဇူး